အမကြောင့်သူပြောခံရတယ်လို့သူကြောင့်လည်းအမအဲ့လိုမျိုးအများကြီးတို့တွေအဲ့လိုကြုံခဲ့ရတာပေါ့နော်မိမတယောက်မှရှိတဲ့အခြေအချင်းတွေအားလုံးရှိရတဲ့သူကိုပို့ပါတယ်ကျွန်တော်ရင်းချစ်တယ်အမကတော့ပေါ့နော်ကိုမိခင်တယောက်အနေနဲ့အကောင်းဆုံးဖြစ်အောင်အမကိုစွမ်းညံစွမ်းရှိသလောက်အမကြိုးစားပါမယ်အမအဒီမိသားစုလေးကိုဒါအမတို့ဆိုဒါနှစ်ယောက်လုံးကဒါအများကြီးခက်နဲ့စူးစမ်းပြီးတိဆောက်ခဲ့ရတယ်ပြောခံဆိုခံအမကြောင့်သူပြောခံရတယ်လို့သူကြောင့်လည်းအမအဲ့လိုမျိုးအများကြီးတို့တွေအဲ့လိုကြုံခဲ့ရတာပေါ့နော်ဒါပေမဲ့လည်းဒီချိန်မှာဒါပို့ပြီးတော့စီးလုံးတယ်ပို့ပြီးတော့ချစ်ကြတယ်ပို့ပြီးတန်ရောစင်ဖြစ်ကြတယ်ပေါ့နော်ဆိုတော့အမကတော့ပေါ့နော်ကိုမိခင်တယောက်အနေနဲ့အကောင်းဆုံးဖြစ်အောင်အမကိုစွမ်းညံစွမ်းရှိသလောက်အမစူးစမ်းပါမယ်ဆိုယောက်ျားအပေါ်ဆိုလဲကိုတစ္ဆာရှိရှိနဲ့ဒါတသက်လုံးကိုလှုပ်ပေးနိုင်တဲ့လောက်လှုပ်တတ်တဲ့လောက်တော့စူးစမ်းပြီးတော့သူ့ကိုပံ့ပိုးပေးမယ်ပေါ့နော်ဆိုတော့ဒီစိတ်လေးပဲရှိပါတယ်ဆိုအမပြောတယ်ခုနအကိုပြောသလိုပေါ့စိတ်ညစ်ရမယ့်အချိန်တွေရှိသလိုပြောရတဲ့အချိန်တွေရှိသလိုခါလေးစိတ်ဆိုးရမယ့်အချိန်တွေလည်းရှိလာပဲလင်မယားနှစ်ယောက်အမြဲအရန်တဲ့နေရပဲနော်သူတို့နှစ်ယောက်ရမ်းချစ်ကြပဲလို့မတင်တဲ့ခါကြတဲ့နှစ်ယောက်စလုံးရမ်းပြစ်ကြတဲ့အချိန်တွေလည်းရှိတယ်ပေါ့နော်ဒါမှမဟုတ်လေတယောက်စိတ်ကိုတယောက်နားလည်ပေးအော်ဒါဒီချိန်မှာသူစိတ်ဆိုးနေပြီကိုလျှော့ပြီးအမစိတ်ဆိုးနေပြီဆိုတော့သူလျှော့ပြီးအဲ့လိုမျိုးလေးပေါ့နော်အမကဟိုရေချောတယ်ရေချင်းရှိတယ်ဖျားတရားကန်ဆိုင်တယ်အိမ်မှုအိမ်တော်မှုသူပိုင်ဝင်နေလုပ်နိုင်တယ်တန့်ပြန်ရမ်းကြိုက်တယ်သူတောင်းလည်းသူကောင်းကောင်းသူထိန်းနိုင်တယ်ကျွန်တော်ဘက်ကကြည့်မယ်ဆိုလို့ရှိရင်ဟိုပေါ့မိမတယောက်မှရှိတဲ့အရေးချင်းတွေအားလုံးရှိရတဲ့သူကိုပို့ပါတယ်ကျွန်တော်ရင်းချစ်တယ်မင်းသမီးဆိုပဲလိုမျိုးပေါ့ကျွန်တော်မထင်ထားတဲ့ဟာမျိုးတွေဟိုသူကျွန်တော် surprise ဟိုဖြစ်စေတယ်မလို့ဖြစ်နေဖြစ်စေတာကတော့အလိုဘုရားတရားရန်ခိုင်ဆိုင်တယ်သူဆိုလို့ရှိရင်လို့ညတနာကြီးနာရလကြီးဘုရားရှိခိုးတယ်နေတိုင်းတော့မဟုတ်ဘူးကျွန်တော်ပြောတာဒါပေမဲ့သူရှိခိုးတာကဒီဘက်မှာ9ရက်လောက်တည်းလောက်လို့တယ်ဒီဖျားသူနေတိုင်းဒီမနေ့မိုးလင်းတိုင်းသူအရှင်တို့ကတော့ဆုံးကတ်တာတို့ဒီဖျားပန်းလဲတာတိုင်းကကျွန်တော်ကြည်နာပါလေဒါတွေကပေါ်ပင်ပေါ့ရှော့ပြီးတော့ဖင်းဖင်းနေရှော့လုံတာပေါ့အဲ့တော့တကယ်ဟိုပြောမယ်ဆိုရင်ကျွန်တော်တို့မင်္ဂလာဆောင်ဖို့သွားတော့အမေရိကန်မှာလည်းအဲ့လိုပဲသူတနည်းမပြတ်သူရဲ့ page ကိုကြည့်လို့ရှင်သိမှာပါဟိုပါပေါ့နေတိုင်းဒီမဟာသမယတို့အခုသူထပ်တော်တို့တော့ဒီတဲ့ဘာတွေအားရမြတ်တာတုတ်တို့ဘာတော့အများကြီးပဲသူလုပ်နေတာနေအဲ့လိုပေါ့ညောင်ဆယ်ပင်ဝင်တဲ့အချိန်တုန်းကဆိုလို့ရှိရင်လည်းညောင်ဆယ်ပင်ဝင်ရတဲ့အချိန်တိုင်းသူလုပ်တယ်ဒါလည်းလုပ်နေဆိုတာတွေကသူဟိုလူအထင်ကြီးစေဖို့ပေါ်ပင်ဖြစ်စေဖို့သူလုပ်တာမဟုတ်ဘူးတဲ့ဒါအနီးကနေတဲ့အတောအတွက်ကျွန်တော်သိတယ်ကျွန်တော်သူ့လောက်မလုပ်နိုင်ဘူးဒါပေမဲ့သူလုပ်တာတွေကိုကျွန်တော်ဟိုပေါ့ဝန်တာတယ်ဒါတို့ခေါ်တယ်ပြီးတော့ကိုယ်တိုင်လည်းဟိုအကောင်းမမဟိုနေတယ်ဟိုသူသူကျွန်တော်တခါလေကြားလို့ရှင်ပြောတာအဲမိမယူတာမိမိယူတာမဟုတ်အဖွားကြီးတယောက်ရတာကြားတာအာပူချူပူချူပူချူတကယ်လို့တော်တော်လုံနိုင်တယ်အဲ့လိုပေါ့အဖွားကြီးတဲ့ပြောပြီးတူလားဟောဒီကိုဗစ်ကာလမှာကျွန်တော်ဒီပြောချင်တာဒီပန်းနေသူအမြင်လေးဖျားပန်းဖျားလုံးလဲတာကောင်းပါတယ်ဟိုပေါ့ဟိုသူစိတ်ပူတာပေါ့အပြင်ထိတွေ့မှဒီပန်းနေတယ်ကိုဗစ်ရတာမဟုတ်အဲ့တော့သူရအောင်လို့သူလဲတယ်။ဦးတော်ပန်းကျတော့ကျွန်တော်သူ့ကိုပန်းနေစိုက်ပြီးထားလိုက်တယ်။ပန်းနေအိမ်ခြံထွက်ပန်းနေသူလဲတယ်။အမေရတဲ့အချိန်ပန်းမရှိတဲ့အချိန်မှာတော့သူအဲ့လိုမျိုးပေါ့။ဝေလို့မရတဲ့အချိန်ဆိုလို့ရှိရင်သူကျွန်တော်ပေါ့ပန်းချောင်းလေးသူထားရပြီးတော့အဲ့လိုသူဖျားတရားတော့သူတခုမဟုတ်တခုသူချန်ဖန်ပြီးတော့လို့ဘယ်လောက်ထိလဲဆိုသူရေချိုးတာရောထမင်းချက်တာရောဆိုတော့ဘယ်လိုလဲကြီးတယ်။အော်လို့နော်ကျွန်တော်ကဘေးကလူတွေကတခါလေးကျလို့ရှိရင်တော့စိတ်အနှောင့်အယှက်ဖြစ်တာပေါ့။စိတ်အနှောင့်အယှက်ဖြစ်တယ်မလေးဖေးမမေးဟင်းချက်တဲ့ဟာအချိန်မှာတရဏဂုံယွတ်ပြီးချက်တယ်ဆိုအဲ့ဟင်းကတရဏဂုံဟင်းဖြစ်တယ်ကောင်းတဲ့အလုပ်ကလေးပါဟိုပေါ့ဟိုနားတော့နားညှိမိတယ်ပေါ့ဒါပေမဲ့အဲ့တော့စိတ်ကပြန်ဖြေလိုက်တော့ဒီမိမငါမိမကောင်းတာလေးလုပ်နေတာပဲဆိုတော့ကျွန်တော်အဲ့လိုတွေးပြီးတော့အမြဲကျွန်တော်ပြုံးဖြစ်သွားတယ်ပြုံးပြေးတာလေးကိုလည်းသူဟိုပေါ့သူမြင်ပါတယ်ဟိုကျွန်တော်အဲ့လေကျွန်တော်ကြောင်းမိမကျွန်တော်ရင်းချစ်တယ်ဟာအဲ့ဒါပါအဲ့တော့မပန်လဲကြုံပြီးပါအောင်ဟာအမတော့ဒါဟိုပေါ့ဘယ်လိုခေါ်မလဲခုနညီမလေးမေးသလိုပေါ့ဒါမိသားစုလေးမှာဒါဟို
တချို့တွေဆိုပြောတယ်ဒါဟိုအိမ်နောင်တစ်ခုမှာဒါအိမ်နောင်စီးတာကိုကာဒီအမစိတ်ချမ်းမှာဆိုရင်ဒါအမရဲ့ဘယ်လိုခေါ်မလဲအဖေဆိုလည်းဟုတ်တယ်အကိုဆိုလည်းဟုတ်တယ်သူ့ကိုဆိုရင်အာကိုရဲ့ဒါဟိုဘယ်လိုခေါ်မလဲဟိုကိုရဲ့ယောက်ျားပေါ့နော်နေယောက်ျားဆိုလည်းဟုတ်တယ်အမဆိုရင်အဲသူ့ကိုဆိုလို့ရှင်အဆအဆုံးပေါ့နော်အခုဆိုရင်ကိုနားမှာဖေးဖေးမရှိဘူးမေမေလည်းမရှိဘူးဆိုတော့သူ့ကိုပဲအဆအဆအရာရာအမအကုန်လုံးဟိုဟိုလှုပ်ပေးဖြစ်တယ်ပေါ့အကြံဉာဏ်ကအစကိုရင်ထဲရှိတာအဆုံးအကုန်လုံးသူ့ကိုပဲမှပြောပြတယ်နောက်တစ်ခါလည်းမျိုးကို့အဖေမေကိုတော့မှပဲကို့ဒီလောက်ကြီးကြီးချက်ပြုတ်ပြီးတော့အချိန်မှန်မနေ့ breakfast ဘာစားမလဲနေ့လည်းဘာစားမလဲညဘာစားမလဲကိုမေးစရာမလိုခဲ့ပဲနဲ့အားလုံးဟိုအပြည့်စုံခဲ့တဲ့လူကအခုဆိုရင်ယောက်ျားဘာစားမလဲမနေ့နေ့လည်းစားဘာစားကြမလဲအကိုကိုကိုယ်တိုင်ချက်ပြုတ်ပေါ့နော်ဆိုတော့အမဘဝမှာဒါအရေးကြီးဆုံးကတော့ဒါဒီမိသားစုလေးပေါ့ဆိုတော့တာတာကိုဆိုလဲမှသူ့ဟိုစံစံမမလေးနဲ့အဲ့လိုမျိုးအမြဲတမ်းနေကောင်းစေခြင်းနဲ့ဆိုတော့လူဆိုတာကတော့အမြဲတမ်းနေကောင်းနေရမျိုးတော့မရှိဘူးပေါ့နော်မရှိတဲ့အခါကျတော့မှသူ့သူ့ဆိုလဲနေမကောင်းဆိုရင်မှချက်ချင်းစေကောင်းတစ်ခါတည်းတန်းခေါ်သွားတယ်ဘယ်တော့မှအဲ့လိုစေမီလိုနဲ့အမြဲမြဲဟိုပျောက်ပါစေလေးဆိုတာမျိုးမှဘယ်တော့မှမလုပ်ဘူးဆိုတော့သူတို့နှစ်ယောက်ကတော့အမသာအမဘဝမှာအခဲအလုပ်ဘေးအဖြစ်ဆုံးပေါ့လို့ခေါ်မယ်အမဘဝမှာဒါတစိမ့်ယောက်ျားတစ်ယောက်ပြင်မယ်အမရဲ့အဲစိတ်ကိုနားလေဆုံးအမပေါ်မှာသူအရာရာပံ့ပိုးပေးတဲ့ယောက်ျားမျိုးပေါ့နော်ဆိုတော့အမတို့မရှိမဖြစ်ပေါ့အဲခမေဥက္ကာကျော်ဒီမရှိမဖြစ်အရေးကြီးတယ်ဆိုတော့ရှိရင်တော့ရန်တော့ဖြစ်တခါတည်းကျရန်ဖြစ်တော့ဖြစ်တော့ပေါ့ဒါပေမဲ့လည်းသူမရှိမဖြစ်ဘူးအမအဲ